လက်နာမည်ကင်းကာမီပါ။အေးဘာပြဿနာတွေဆက်ပြီးပါလဲ။ဟုတ်မင်္ဂလာပါ။73နဲ့ရန်ကုန်ကယ်ဒမီတက်လာရင်ဟုတ်အမီရဲ့ဒီဇိုင်းလာလို့ချင်တာသူကတော့အနုပညာတော့ဘာသာမပါဘူးခုနပြောတယ်လို့ပြောသူဒီဇိုင်းဆွဲတာတွေအဲ့လိုအင်ဂျီဒီဇိုင်းပုံတွေပါတယ်အဲ့လိုဒီဇိုင်းတွေဘာသာနာပါတယ်သူကလည်းလည်းလူကြီးဆန်တဲ့အခါကျတော့ပြည်သူပညာရေးဘာသာနာပါတယ်သူစာဖတ်တာစာပဲသူဘာသာနာပါတဲ့အတွက်ကြောင့်တော့အမကတော့သူပညာရေးနဲ့ပဲပတ်သက်ပြီးတော့ပဲဖြစ်ချင်တာကိုလုပ်ပြီးမှာပေါ့နော်သူဒီဘက်ကိုဝါသနာမှာပါတဲ့အတွက်သူကျေးဇူးတင်တယ်ဒီကိုလိုတော့မပင်ပန်းစေချင်ပညာတတ်တော့မပင်ပန်းအောင်ပေါ့သူကချက်တာတော့မဟုတ်ဘူးသူကဟိုအမတို့ကဘန်ဒူလို့တော့ဒီဇိုင်းဆွဲတာပေါ့အမေကဆွဲတာကွန်ပျူတာဘန်ဒူလဲလုပ်ရှင်တယ်ဒီ dress တွေပါလေဆိုလဲဆွဲပါလေအဲ့လောက်ပဲပေါ့ကျွန်내ဟာကြီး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 တော့မဟုတ်ပါအခုတော့သူ့ဝင်ငွေကပိုကောင်းတယ်သူ့ဝင်ငွေကပိုကောင်းတယ်ကိုယ်ဝင်ငွေရတော့မှအပြင်းထွက်ပြီးပြင်းမှန်းသေးတယ်ဟိုသူကဒီဇိုင်းတင်တာလဲတက်လိုက်တဲ့အခါကျတော့ဘာပဲပြောဟိုညီတို့သူများရှိမှဒီဇိုင်းဆွဲရဲဆိုတော့တပုံ1000ဝက်2000ပေးရတယ်လေအတတတသူအိမ်မှာဆွဲနေတဲ့ပုံကြီးကမနေဘူးဒါကိုယ်သမီးဖြစ်နေတယ်သူများရှိမှသူသာပတ်ဆံယူပြီးလှူစားမယ်ဆိုသူတော်တော်ပတ်ဆံရတယ်တနေ့တနေ့ကိုကသူ့ရဲ့တောက်ကူမရပြင်းလဲသူဒီဇိုင်းဆွဲအဲ့တော့အမေကလည်းကျေးဇူးတင်ပါတယ်ဒါဟိုဘယ်လိုပြောမလဲဒါသူ့ရဲ့အသက်မွေးဝမ်းကြောင်းပေါ့နော်ဒါလေးနဲ့သူရက်တီလှူစားမယ်ဆိုလည်းသူလှူစားလို့ရနိုင်ပြီသူကသူ့ဝင်ငွေနဲ့သူလှုပ်လို့ရနိုင်ပြီပေါ့နော်အဲ့လိုမျိုးပေါ့သူ့တော့အဲ့လိုအတတ်ပညာနဲ့ပတ်သက်တဲ့အပိုင်းမျိုးကိုပို့ပြီးသင်ပေးဖို့ရှိတယ်ဒီကလောကတွေတော့သူထည့်ဖို့ဆိုတာရှိသမီးရအရင်တော့ဘာမှတော့မပူစားပါဘူးကိုကသူ့ကိုပူစားတာကိုကကိုယ်မပူစားဘူးအိမ်မှာသူကဒီဇိုင်းသမားဆိုတော့အခုဆိုရင်ဒါကြောင်ကြောင်ဝင်လိုက်အောင်မယ်အမဝတ်ထားတဲ့ပန်းတို့ဟာဆိုကြသူဆွဲပေးထားတာသူ့ကိုသမီးအေးဟွာလေးလှုပ်ပေးအောင်သမီးအေးဒီဟာလေးလှုပ်ပေးအောင်သမီးမမဲဟိုဟာမမဲဟိုဟာတော့ဒီဟာတော့ဆိုရင်သူ့ကိုပဲကျောင်းကပြန်တဲ့အချိန်ဆိုရင်သူ့ကိုပဲအပူကပ်ပြီးတော့ကိုကသူ့ကိုပြန်ပူစားတာသူကကိုယ်မပူစားဘူးသမီးကကင်မရာတောင်းလိုက်အခု31ရက်နေ့ဆိုသူအမေရိကန်မှာဆမ်မတ်သွားပြင်မှာပေါ့နော်ပြိုင်ပွဲသွားမှာပေါ့ပြိုင်ပွဲသွားဖို့အတွက်ကိုသူကင်မရာဝယ်ခိုင်းတာကိုရောက်မှဝယ်လို့သူ့ကိုပြောထားတော့သူဒီမှာဝယ်သွားချင်တာသူကတော့အဲ့လိုဟာမျိုးတွေသူကမပူစားလည်းမပူစားပူစားလည်းဆိုနည်းနည်းကြီးကြီးမားမားပဲပူစားအဲ့လိုသေးသေးလေးဟွာလေးဒါလေးသူမပူစားတတ်ဘူးနည်းနည်းကြီးကြီးတစ်ခါတည်းဟိုသူကဝေါကနေဝေါကနေကုန်မဲ့ဟာလေးတွေပဲပူစားဘယ်နေလာတာကြပြီဆိုတော့ဒါနေသားကြနေပြီအထူးတလဲလဲအဲ့ဒါတိတ်မစင်စားပြစ်တော့ဘူးအမေလည်းရှိတဲ့အခါကျတော့အခုကအမေကအမေဖြစ်ပြီးတော့ကိုရင်းယောက်ကညီမဖြစ်ပြီးတော့အဲ့လိုဖြစ်နေရပါတော့ဟိုကိုကကလေးဒီရွယ်ရောက်တဲ့ကလေးမွေးထားတယ်ဆိုပေမဲ့အမေအုပ်ထိန်မှုအောက်မှာပဲအမေစီမံကောက်ွယ်မှုအောက်မှာပဲနေတာဆိုတော့တိတ်ပြီးတော့ခေါင်းစားစရာမရှိဘူးအမေရတာလို့ဆိုလောက်လိုက်တယ်အမေရတာသွားဆိုသွားလိုက်တယ်အမေစကားအမေလက်အောက်မှာပဲနေတော့ကိုတိတ်ခေါင်းမစားရအောင်အမေစီစဉ်တဲ့အတိုင်းပဲပေါ့ဘာလို့လဲဘာလို့လဲဒီလိုမျိုးအင်တာဗျူးလက်ကမ်းမလည်းမပြေဘူးဒီလောကလည်းသူမလိုက်ဘူးရှူတင်လည်းမလိုက်ဘူးတပုံရလည်းမလိုက်ဘူးသူလုံးဝဘဲမှဒီအမှုပညာလူတွေနဲ့သူဘယ်ရန်စိတ်နဲ့အဲ့လိုသူ့ကိုတပုံရိုက်မယ်လို့ပြောလို့ဆိုတယ်မရိုက်ချင်ဘူးဆိုရင်သူအတင်းကျပ်မလုပ်စေချင်တော့မလုပ်အင်တာဗျူးဆိုတော့သူမပြေချင်းဆိုသူဘေးမပြေဘူးပေါ့နော်အဲ့သူဒါတွေကိုသူပြေလည်းမပြေတဲ့ဘလို့လည်းမလုပ်တော့ပြတော့ဆိုတာသသုံးနှစ်ဆိုမှမဲ့သူကခလေးစိတ်ကလုံးဝမကုန်သေးတဲ့ခါကျတော့ဒါတွေကိုသူစိတ်ရှုပ်ခံတာအဲ့စိတ်ရှုပ်တဲ့တံခါးကားထားမျိုးနေကြပါပဲအခုချိန်ကြီးအပေးရအတွက်ကျေးဇူးအများကြီးတင်ပါတယ်လို့ဒါကတော့ရသမီးလေးပေါ့နော်ဒါမှမပွဲထုတ်လာတာပါလို့ဒါတော့မင်းလည်းခေါ်လာတာပါလို့ပါ